Ukraine ဒုက္ခသည်တွေအတွက် Ukraine ရဲ့ Pizza Missile မြို့ကနေ Germany Hanover မြို့ကိုညရထား2ရက်တစ်ချိန်ပြေးဆွဲပေးပါတယ်ဒုက္ခသည်တွေအတွက်အဓိကပြေးဆွဲပေးနေတဲ့ဒီရထားခီးစဉ်ဒီမှာလိုက်ပါနိုင်မှုကတော့မလွယ်ကူလှပါဘူးကလင်းငယ်တွေနဲ့မိခင်တွေကိုဦးစားပေးပြီးတော့လက်ပတ်တွေထုတ်ပေးပါတယ်ခီးစဉ်တွေကိုကြက်ချီနီစည်ရနာဝန်ထမ်းတွေကကြီးကြပ်ပါတယ်ဆောင်းဆိုင်ဒုက္ခသည်စီးရင်ကိုတင်းတင်းကြပ်ကြပ်ကင်တွယ်နေပေမဲ့လက်ပေးလက်ယူမှုတွေလည်းမကြာခဏရှိပါတယ်အလက်ဇန်ဒာရာဘတ်ချက်နဲ့သူမိသားစုဟာယူကရိန်းရှေ့ပိုင်းကဆေဗရူဒေါနီစ်မြို့ကိုထွက်ပြေးခဲ့ပါတယ်ဒုက္ခသည်စခန်းတစ်ခုမှာနှင်းရဆောင်ပြီးတော့ဂျာမနီကိုသွားဖို့အတွက်ယထာခီးစင်မှာလိုက်ပါခွင့်ရခဲ့ပါတယ်ကျွန်တော်တို့မြို့80ရာခိုင်နှုန်းပျက်စီးသွားပါပြီပြန်ပြီးတော့တိဆောက်ဖို့ကအနည်းဆုံး3-4နှစ်လောက်ကြာနေပါတယ်ကိုမြို့ကိုရွာတော့ပြန်ကျင်တာပေါ့အဲ့ဒီမှာကြီးပင်းခဲ့တာလေအခုလိုထွက်လာဖို့ခက်ခဲခဲဆုံးဖြတ်ခဲ့ရတယ်ကလေးတွေအတွက်ကြောင့်သာအခုလိုဆုံးဖြတ်ရတာပေါ့ယထာရဲ့အခန်းတစ်ခန်းစီမှာလူ6ယောက်ကလေးတွေနဲ့ဆိုရင်10ယောက်အထိဆက်ပါတယ်ယထာက4ရွယ်ပဲရှိတာပါလိုက်မဲ့စင်းမှာလူ210ရှိပါတယ်အတွဲ၅ခု၆ခုလောက်ရှိရင်ကောင်းတာပေါ့ဒုက္ခသည်တွေအားလုံးကိုတင်ဖို့ယထာရွဲတွေအများကြီးလိုအပ်နေပါတယ်လုပ်ငန်းရှင်ကနှိကွေးပေးမိစေတနာဝန်ထမ်းတွေကစနစ်တကျလှုပ်ဆောင်ပေးနေတာပါဒုက္ခသည်တွေနဲ့သူတို့ခီးဆောင်အိတ်တွေနေရာတကျဖြစ်ဖို့လဲစေတနာဝန်ထမ်းတွေကကူညီပေးပါတယ်ဂျာမနီကိုရောက်ချင်တဲ့ဒုက္ခသည်တွေကယထာပေါ်ဆက်နိုင်တာထက်တောင်ပိုပြီးများနေပါတယ်အနောက်ဥရောပနဲ့တခြားနိုင်ငံတွေကိုမီးထားပြင်ဘတ်စ်ကားလေယာဉ်နဲ့လဲသွားနိုင်ပေမဲ့အရာအလုံးဆုံးရှုံးခဲ့တဲ့ဒုက္ခသည်တွေကတော့ဒီအခမဲ့ဝန်ဆောင်မှုကိုအားကိုးကြပါတယ်။ဒုက္ခသည်တွေဟာအိတ်ခဲတဲ့ဆောင်းညတွေကိုအန်တူပြီးတော့အချိန်ကြာစောင့်ဆိုင်းကြရပါတယ်။အော်ဂါကတော့အပြင်းထန်ဆုံးတိုက်ပွဲတချို့ဖြစ်ခဲ့တဲ့ယူကရိန်းအရှေ့ပိုင်းဘတ်မော့အပြင်ဘက်ကဆက်စီဗီရွာကနေထွက်ပြေးလာတာပါ။အိမ်တွေအကုန်ပြိုသွားပြီးသွားစရာနေရာမရှိတော့ဘူး။ညနေသကောင်မှရွာကိုဖျက်ဆီးတယ်။ဘယ်ကနေပြန်ဆရမလဲဆိုတာမသိတော့ဘူး။အခုအိမ်မဝယ်နိုင်အိမ်မစောင့်နိုင်တော့ဘူး။ဘလို့ရှင်တန်ရမလဲလဲမသိတော့ပါဘူးဖရာသခင်ကကျမတို့ကိုဘာမျောလင့်ချက်ပေးနိုင်မလဲမသိတော့ပါဘူးအခုချိန်မှာဒုက္ခသည်တွေအတွက်တစ်ခုတည်းသောမျောလင့်ချက်ကတော့သစိမ်းနေရဲ့မေတ္တာတရားကိုယုံကြည်အားကိုပြီးစစ်ပွဲကနေထွက်ပြေးလွတ်မြောက်နိုင်ဖို့ပဲဖြစ်ပါတယ်ယထာအပေါ်မှာဒုက္ခသည်တွေတင်နိုင်မှု2နာရီလောက်ကြာအောင်စီစဉ်ပြီးမှာတော့မှန်းထားတဲ့အရေးအတွက်210ထက်ပိုပြီးတော့230လောက်ယထာပေါ်တင်ပေးလိုက်နိုင်ပါတယ်ည10နာရီခွဲမှာတော့fresh missile ကနေ hanover ကို16နိုင်ခုံပေါင်းမဲ့ယထာကြီးနေရာဒေသအစ်စ်မှာဘဝသစ်ဆိုင်ရုံနဲ့ဒုက္ခသည်တွေကိုတင်ဆောင်ပြီးတော့ထွက်ခွာသွားပြီဖြစ်ပါတယ်ရှင်